သာရဖျား၏တရားတော်၌မွေးလျော်၍တရားတော်ကိုနှိမ့်ညမပြတ်ဆင်ခြင်အောင်မေ့တော်သူသည်မင်္ဂလာရှိ။တုတ်တန်ချံအခန်းကြီး9ငါသားငါစကားကိုစိစိနားထောင်၍ငါပညာတို့ကိုသင်၌တူထားလော။ငါပညာတို့ကိုစောင့်ရှောက်၍အသက်ရှင်လော။ငါပေးသောတရားကိုကိုမျက်ဆံကဲ့သို့စောင့်လော။သည်ဤလက်ချောင်းတို့၌ခြိထား၍သည်နှလုံးအင်းစည်င်း၌ရေးမှတ်လော။ပညာကိုကိုနှမဟု၍၎င်း။ဉာဏ်ကိုကိုပေါက်ဖော်ဟု၍၎င်းခေါ်လော။တို့ပြုလင်သူတို့သည်အမျိုးပြတ်သောမိမနှုတ်နှင့်ချော့မော့တတ်သောပြည်သာမိမလက်မှတင့်ကိုကဲတင်ကြလိမ့်မည်ငါအိမ်ပဒင်းရွက်ချားမှငါကြည့်၍မြင်ရသောအမှုဟုမူကားညံတိန်သောအမျိုးသားချင်းစုကိုငါကြည့်ရှုစဉ်တွင်ညံမရှိသောလူပြိုတယောက်သည်ထိုသို့သောမိမနေရာလမ်းတောင်အနားသို့လျှောက်သွားသည်ဖြင့်မိုးချုပ်၍ညအူးအချိန်ညနေသောအချိန်ရောက်သောအခါထိုမိမနေရာလမ်းသို့လိုက်လေ၏ပြည်သာအဝိတ်ကိုဝိတ်၍ဆံပြသောမိမသည်ထိုသူကိုကြိုဆို၏ထိုမိမသည်ကျဲသောအတန်နှင့်ခိုင်မာသောစိတ်တော်ရှိ၏ကိုအိမ်၌မနေလေတက်၏ခဏအိမ်ပြင်ခဏလမ်းထဲမှနေလျက်လမ်းတောင်အရရ၌ချောင်းမြောင်း၍ကြည်တက်၏ထိုလူပြိုကိုတွေ့သောအခါရဲသောမျက်နှာနှင့်ဖမ်းဖက်နန်းရှုပ်လျက်ငါ၌မိတ္တဟာယပူဇော်တက်ကာရှိ၏ယနေ့ငါကတိဝတ်ကိုငါဖြေပြီထိုကြောင့်တင့်ကိုကြိုးစိုးအံ့သောငါငါထွက်လာပြီတင့်မျက်နာကိုကြိုးစားရှာ၍တွေ့ပြီငါကတင်ကိုချဲလေသောအိယာခင်းနှင့်၎င်းအေဂုထုပိတ်ချောနှင့်၎င်းပြင်ဆင်ပြီငါမွေရာကိုမူရန်အကျော်တစ်ကြဘိုးနှင့်ထုံပြီလာပါမိုးလင်းသည့်တိုင်အောင်ကာမရာကစိတ်ကိုဖြေကြကုန်အံ့မေထုံပြုတ်၍မွေလျော်ကြကုန်အံ့ငါအရှင်သည်အိမ်မှာမရှိငွေအိတ်ကိုဆောင်လျက်ဝေးသောအရက်သို့သွားပြီပွဲနေရောက်မှသာပြန်လာလိမ့်မည်ဟုချစ်ဖွယ်သောစကားနှင့်ထိုသူကိုတွေးဆောင်၍ချော့မော့တတ်သောနှုတ်ခမ်းနှင့်နိုင်သည်ဖြင့်နွားသည်အသေးခံရသို့လိုက်တကဲ့သို့၎င်းတမင်တရေသည်မိမိအသေး၌မြားမထိုးမီတိုင်အောင်ဖမ်းမိရတဲ့သို့ဝင်တကဲ့သို့၎င်းငှက်သည်မိမိအသက်ဆုံးစေခြင်းကထောင်မှန်းကိုမရိပ်မိပဲကြော့ခွင်းတဲ့သို့အလင်းအမြန်ဝင်တကဲ့သို့၎င်းလူပြိုသည်ထိုမိမနောက်သို့ချက်ချင်းလိုက်သွားတတ်၏တို့ဖြစ်၍ငါသားတို့ငါစကားကိုနားထောင်၍ငါဟောပြောချက်တို့ကိုမှတ်ကြုံကြလော့ထိုသူသောမိမနေရာလမ်းကိုစိတ်မငဲကွက်နှင့်သူကျင်လေသောလမ်းခရီးသို့လွှဲ၍မလိုက်နှင့်အကြောင်းမူကားသူသည်စစ်သူရဲ့အများတို့ကိုလဲလေပြီးခွန်အားကြီးသောသူအများတို့ကိုတတ်လေပြီးသူ၏အိမ်သည်တေမင်း၏ဘုံဗိမ္မာန်သို့ဆင်း၍မရဏနိုင်ငံသို့ရောက်တော်လမ်းဖြစ်၏အာမင်